Bann Kang Wat ဆိုတဲ့ artist village လေးပဲဖြစ်ပါတယ်။ချင်းမာမြို့မှာတရှိရာဖြစ်ပါတယ်။ဒီ artist village မှာ art gallery တွေပြီး handmade လုပ်တဲ့နေရာတွေ mini cafe တွေ restaurant နေရှိမယ်ပြီးနောက်တစ်ခုကဒီ fashion နဲ့ပတ်သက်တဲ့ clothing ဆိုင်လေးပြီးဒီ nugget တို့ဆွဲကြိုးတို့အဲဒီ handmade လုပ်တဲ့နေရာလေးတွေကိုဒီတစုတစီထည့်တွေ့ရမယ်နေရာလေးဖြစ်ပါတယ်။ဒီနေရာမှာဒီ gallery တို့ handmade လုပ်တဲ့နေရာတွေမှာ workshop လာတက်ပြီးတော့အချိန်ဖြုံးကြတာတွေကိုလည်းတွေ့ရတယ်။ဒီနေရာမှာသူ့ရဲ့ဖွဲ့တော်ရဲ့ဒီမှာကျတော့ဆိုင်တွေပို့ဆောင်တယ်လို့လည်းသိရတယ်။ AC လာနေခြင်းတဲ့သူတွေပြီးရင် art and craft handmade ပြီးရင် fashion ကိုစိတ်ဝင်စားတဲ့လူတွေအတွက်လာရောက်ဖို့အဆင်ပြေတဲ့နေရာလေးတစ်ခုဖြစ်ပါတယ်။ကိုဒီနေရာလေးကတော့မြင်တွေ့ရတဲ့အတိုင်းပဲ artist village ဆိုရဲ vibe တစ်ခုကိုခံစားရမယ်လို့ထင်ပါတယ်ကျွန်တော်နောက်ထပ်တခြားဗီဒီယိုလေးတွေကိုလည်းတင်နိုင်အောင်လုပ်တော့ပါအောင်မယ်ကျေးဇူးပေးတဲ့တွေအားလုံးလည်းအများကြီးကျေးဇူးတင်ပါတယ်